ကျွန်တော်ကတော့ကိုစုလိုက်ဖြစ်ပါတယ်ချော်ဒီဝဝိုက်ကီတီဗီကတော့ကျွန်တော်ရဲ့ကျွန်တော်ညီရဲ့ကိုမမအောင်ဆိုကျွန်တော်၃ယောက်ပေါင်းစီပြီးတော့ဒီဝဝိုက်ကီတီဗီလေးလောက်ထားတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကတခြားကီတီဗီနဲ့မတူဘူးကျွန်တော်ဝဝိုက်ဆိုတာကျွန်တော်နိုင်ငံတကာပေါ့နော်အထင်ကြီးအဆင်ကူချိုင်းနာကိုရီးယားဂျပန်အဲ့အထင်ကြီးကနိုင်ငံတွေတိုင်းကျွန်တော်နာမည်ပေးပြီးတော့
ဒီလာရောက်မဲ့ကတ်စတမာတွေအတွက်ဟိုဈေးနှုန်းကလည်းတင့်တော်တယ်နောက်တစ်ခုကျွန်တော်စားတော့လဲကောင်းကောင်းမွန်မွန်လုပ်ပေးတာတယ်နောက်သူဒီအတန်ပိုင်းဆိုင်ရာမှာလည်းကျွန်တော်တို့အတန်မကောင်းတဲ့လူတော်မှာစုလိုက်ရင်အတန်ကောင်းသွားစေရမယ်ပေါ့ကျွန်တော်အားမခံနေအဲ့တော့ကြောင့်အတန်ပိုင်းဆိုင်ရာလည်းအကောင်းဆုံးဖြစ်အောင်လုပ်ထားတဲ့အတွက်ကျွန်တော်ဝဝိုက်ကီတီဗီကိုလည်းလာရောက်ဖို့ကျွန်တော်
ဒီနေ့ဟိုတဆိုင်ကိုကျွန်တော်စဉ်းစားပြီးတော့ကျွန်တော်သူတို့ပြောပြီးအပ်ထားတယ်ပြီးဒီလိုခံတော့ကျွန်တော်လှုပ်လိုက်တဲ့ဆိုတာလေကျွန်တော်မြန်မာနိုင်ငံကလေအရှမ်းနဲ့ရင်းမောင်းတန်းနိုင်တယ်လုံနိုင်တယ်ဟိုဟိုစင်နာမနေဘူးဆိုတာကိုကျွန်တော်ပြချင်တဲ့အရေးအချက်လည်းပါတယ်ဟောပြီးတော့ကျွန်တော်ဒီအခန်းလေးကိုလည်းကျွန်တော်အရန်ခံတော့လှုပ်လိုက်တဲ့ဆိုတာ KTV ဆိုတာမကောင်းတဲ့နေရာလို့
ครับเมงลาบาเฟลบ่เนาะกุสลายครับกุสลายเพิ่นเราเอ่อบ่มาอันนี้เนี่ยกะไตไปแล้วบาญาเนี่ยที่ลาไปแล้วบ่เนาะครับก็มาแล้วบ่แล้วเจ้าเอ่อกิริบิรเมียส่วนเองโหบ่รู้เปล่ามั้ยเออตําแมนชําแมนก็เอาไปบ่เนาะอะกูอ่ะเนเน่คั้นหน่าเลยบ่เนาะโฮเทลปုံစံนี้บาเราดีตัวเลยสอเอ่ออศีบิมาบ่ฮะบ่แล้วไม้ได้ไม้ได้เราดีเดคอเรชั่นชิได้สอเนี่ยไม้ป่ะฮะ ဟုတ်တော့ပါတယ်ဟိုဘယ်လိုပြောမလဲကျွန်တော်တို့လူစုပြီးတော့တခါလေးပေါ့နော်ဒါပေမဲ့တော်တော်များများတော့အလုံးနဲ့အချိန်ပေးနေရဖြစ်တဲ့အတွက်အဲ့လိုမျိုးအမြဲတမ်းတော့မသွားပြဘူးနော်ဟုတ်ကျွန်တော်ထင်တော့နားလေပြလို့ရတယ်ပေါ့နော်သူတို့ကြိုက်ရသူတို့လို့ရဥကလူလွတ်ခွင့်ကအများကြီးရှိရဆိုတော့ကိုကြိုက်တယ်ကိုလို့ဘာမှမရတယ်တကယ်ကိုကိုထိနိုင်မှုကြီးကြီးတယ်ပေါ့နော်တချို့ကလူငယ်အဲ့လိုမျိုးအရန်
ါကျွန်တော်တို့ဒီဘိုင်းတော့အဲမြန်မာသချင်းပေါ့နော်အဲအကတိုက်နေကြတယ်ပြီးတော့နောက်တစ်ခုကျတော့ကျွန်တော်တို့အဲတောင်ညာလေးတစ်ခုရိုက်ဖို့ရှိတယ်ပေါ့နော်ဒီလာရဲမှာပဲသချင်းလေးရပါပါပြီပြီးတော့နောက်လုံးမဲ့ plan လေးပေါ့နော်အစီအစဉ်ဆွဲထားတယ်အဲ့လိုမျိုးအများကြီးပေါ့ဆိုလိုခွေလေးကတော့ဟိုဆိုလိုကအကဆိုလိုပေါ့နော်ဟုတ်အဲ့ဒါကိုအဲ့အဲ့အတွက်လည်းကျွန်တော်လုပ်နေပါတယ်ဟုတ်ဒီ driver နဲ့တရားညှိပြီးတော့လေဟုတ်ရမ်းမိုက်ပါတယ်လာကြပါဘောနော်အဲဘာဖြစ်တော့ဟိုသူများ KTV နဲ့မတူတဲ့အရသာမျိုးခံစားရမှာပေါ့နော်အဲ့ညလာကြပါလို့ဟုတ်ကျေးဇူးပါ